မင်္ဂလာပါရှင်ပရိသတ်ကြီးအားလုံးကို Flamingo Story ကနေပြန်လည်ကြည့်ဆိုလိုက်ပါတယ်အခုပြပြပေးမှာကတော့ဆရာအေကန်မင်းရဲ့ခွင့်လွှတ်ပေးပါအမိမဖဲဝါဇလန်းလေးဖြစ်ပါတယ်မကြီးပင်းရွာအစုံမှာဖရဲပြိုကုန်းလို့အမည်တွင်တဲ့နေရာတစ်ခုရှိတယ်ရှေးအောင်ဖရဲငါးစုအနက်တစုသောအကောင်းပကတိလူရှိပြီးကြံလေးစုကဘယ်အချိန်ဘယ်ကာလကပြိုကျသွားမှန်းမသိအုတ်ကျိုးအုတ်ပဲ့တွေပဲမြင်ကြရတော့တယ်အဲ့ဒါကြောင့်လဲရွာနီးကလူတိုင်းကဖရဲပြုတ်ကုန်းလိုပဲခေါ်ဆိုကြတယ်ဖရဲပြုတ်ကုန်းနဲ့ရွာကြားမလန်မကန်းနေရာလေးမှာတင်ချိုင်ကိုတခုရှိရဲ့မကြီးပင်ရွာကရွာဟောင်းကြီးတရွာဖြစ်ပြီးတင်ချိုင်ကလည်းနှစ်တီကြွာလာနဲ့အမျှဂူဟောင်းဂူတစ်တို့ကရောထွေးစွာရှိနေလေတယ်ဂူဟောင်းတွေကအုတ်တွေပြုတ်ပြက်ပြီးဟောင်းလောင်းပေါက်ဖြစ်နေရဲ့အထဲကအလောင်းကောင်တွေလည်းနေရာအတိတ်တခြားမရှိပဲခေါင်းတခြားကိုတခြားနဲ့ပေါ့ဖရဲပြုတ်ကုန်းပြီးမှနွားစက်ချက်တွင်ရှိရာကြောင့်မကြီးပင်ရွာကကြောင်းမနေနိုင်တဲ့ကလေးတွေကနွားကြောင်းသားလှုပ်ပြီးနွားအမြဲတမ်းလာကြောင်းကြတယ်။ကြောင်းပရွက်တွေမှာနွားကြောင်းတဲ့ကလေးပိုများတယ်။နွားကြောင်းသားလေးတွေကအများနဲ့ဆိုတော့အကြောင်းအလန့်မရှိဂူပြက်တွေရဲ့ကလူကောင်းခွန်တွေကိုယူထုတ်ပြီးဘောလုံးကန်ကြတယ်။လူငယ်တွေတစ်ဖက်သုံးယောက်ခွဲပြီးဘောလုံးကိုပြစ်ကန်ကစားတာမဟုတ်ဘဲခြေရောက်နဲ့လှည့်ယုံလူကစားကြတာဖြစ်တယ်။ခြေရောက်မစူးစေဘူးသွားတွေကိုရိုက်ချွတ်လိုက်သေးတယ်။တော်တော်ဆိုးကြတဲ့ကလေးတွေထင်းမြင့်ဆိုတဲ့လူငယ်လေးကတော့အများနဲ့မတူမကန်ပဲသူကအရိုးကောင်းတစ်ခုကိုယူထားပြီးနွားတွေကိုကြည့်ရင်တယောက်တည်းလှန့်ကန်နေရဲ့ခြေရောက်တွေမကျိမ့်မချင်းမရွက်မနာလှန့်ကန်ကစားနေရဲ့နွားကြောင့်မူလာတဲ့အခါတိုင်းမနက်တစ်ချိန်ညနေတစ်ချိန်အရိုးကောင်းကွန်တစ်ခုကိုလှန့်ကန်နေတတ်တယ်တရက်မဟုတ်ရက်ပေါင်းများစွာကြာအောင်အဲ့ကောင်းကွန်တစ်ခုတည်းကိုပဲဆွဲမြဲစွာကန်နေညနေအိမ်ပြန်ချိန်ဆိုခြုံတစ်ခုမှလူမသိအောင်ထားခဲ့တာပေါ့နောက်နေ့ရောက်ရင်ခြုံထဲကအယိုးဥကောင်ထုတ်ယူကန်ပြီးညနေရောက်တော့တင်းတိုင်းကအပြန်တုံတုံရီရီဖြစ်လာတယ်။ပစက်ကလည်းကြောက်တယ်ကြောက်တယ်အမေတရေတားနောက်လိုက်လာတယ်ဆိုပြီးပြောတာပေါ့။ဘမလည်းတားရင်တရေမရှိပါဘူး။ရှိတယ်တားသူ့ကိုမြင်နေရတယ်။တောင်းမျိုးလုံးကြီးကြီးနဲ့စိုက်ကြည့်နေတာအမေရေကဲပါဦး။တအားအောင်မနေနဲ့မမေရှိရဲ့လာတာအိမ်မော်တက်မကြောက်နဲ့မိခင်ဖြစ်သူလဲ12နှစ်ခန့်ရှိတဲ့တားခန္ဓာကိုမနိုင်မနှင်းမပြီးအိမ်ပေါ်တက်ခဲ့တယ်။တားလေးထင်းမြင့်ကတစ်ခုလုံးတုံယူနေပြီ။ညနာကိုမိခင်ပခုံးကိုပေါက်ချပြီးမျက်လုံးဆောင်မိထားတယ်။မျက်လုံးတစ်ချက်ဖွင့်ကြည့်လိုက်မိပြီ။မိဟိုမှာတရေမာကြီးတောက်ကြည့်နေ။မရှိပါဘူးတားရဲ့တားအိမ်ပေါ်ရောက်ရင်ဖះအာရုံပြုလိုက်ဟုတ်လား။ရှိတယ်တားသူ့ကိုမြင်ရတယ်။ခြံဝမှာတောက်ရက်ပြီးကြည့်နေရဲ့။မိခင်ဖြစ်သူလေတားကိုဖះဆင်ချွေရှီသွားပြီးအောက်ကိုချလိုက်တယ်။ကဲတားဖះကိုရှီခိုးလိုက်။တားကြောက်တယ်တရေမာရှီသေးတယ်။အဲ့ချင်းအိမ်နောက်ဖက်အပေါက်ကအိမ်မော်ကိုမောင်ထင်းမြင့်ဦးလေးဖြစ်သူဝင်လာတယ်။ဟဲ့မောင်ကျော်တင့်ဘယ်သွားနေရလဲ။ကျော်တင့်ကလည်းခက်မှန်မှအတန်နဲ့အိမ်သာသွားတာကွာဆိုပြီးပုံမှန်မဟုတ်တဲ့အတန်မျိုးနဲ့ပြန်ဖြေတယ်။မျက်နာကလည်းတစုံတရာကိုမကြေနပ်တဲ့ပုံနဲ့ဟဲ့ကြော်တင်နေဘာဖြစ်လာလဲငါကြော်တင်မဟုတ်ဘူးကွအဲ့ချင်းထင်းမြင့်လေးရဲ့အဖေပြန်ရောက်လာပြီအိမ်အောက်ကနေဟဲ့ခင်မိုင်းဘာဖြစ်နေရလဲမင်းသားနွားတွေမသွင်းရသေးလို့ငါနွားတွေသွားချီနေတာနွားတွေမချီရသေးရင်လည်းထားခဲ့အောင်ဒီမှာရှင့်သားနဲ့ရှင့်ယောက်ပါဘာဖြစ်လဲမသိဘူးမြင်မြင်အိမ်ပေါ်လာပါအောင်ကိုပါခင်လည်းအိမ်ပေါ်တက်လာတယ်အဲ့အချင်းတရေဝင်ဘူးနေတဲ့ကြော်တင်ကငါမကြေနပ်ဘူးကွကြော်တင်မင်းဘာအောင်မကြိမ်မနဲ့ဖြစ်နေရလဲငါကြော်တင်မဟုတ်ဘူးကွပြီးတော့မင်းတို့တောင်မကြိမ်နဲ့လို့လာတာကိုဘခင်ဆရာဦးမမောင်အမြင်တော်ပင်ဆန်မှာကြော်တင်ကိုဘာဝင်ဘူးကနေလည်းမသိဘူးသူတို့အိမ်နဲ့တအိမ်ကျော်မှရှိတယ်ဆရာဦးမမောင်အကူညီတောင်းမှုအိမ်ပေါ်ကအမြင်ဆင်းသွားတယ်ဆယ်မိနစ်အတွင်းကိုဘခင်နဲ့ဆရာဦးမမောင်တို့ပြန်ရောက်လာကြတယ်မကြိမ်နဲ့ဘူးကွလုံးဝမကြိမ်နဲ့ဘူးဦးမမောင်လည်းကြော်တင်ရှိမှထိုင်ပြီးဖះကိုဦးချလိုက်တယ်။အဲ့နောက်ကြော်တင်ဘက်ကိုလှည့်လိုက်တယ်။ကဲဘာမကျေနပ်စရာရှိလို့လဲ။ဘန်းကြတငယ်စီမှာဝင်ရောက်ပူကတ်နေရလဲ။အဲ့လိုမိတဲ့အခါငါမကျေနပ်ဘူးလို့ပဲထပ်ပြောတယ်။ဦးမမောင်လည်းဘာမကျေနပ်တာလဲပြောလေ။ပြောပြမှသိမှာပေါ့။ဘယ်ကလာပြီးဘသူလဲဆိုတာတခါတည်းပြောပါ။ငါဒီရွာတင်းချိုင်းကနေလာခဲ့တာ။ဘာကြောင့်လာခဲ့ရလဲပြောပြပါမင်းတို့ရဲ့သားကနွားကြောင်းလာတိုင်းငါကောင်ယူပြီးခြေအောင်နဲ့လှိမ့်လှိမ့်ကန်နေတာနေတိုင်းပဲမနှက်မဟုတ်ညနေကန်တယ်တစ်ခါတစ်ခါဆိုရင်မနှက်ကောင်ညနေပါကန်တယ်တ
ူကန်နာတရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်နေတိုင်းလို့လို့ကန်နေရကြတော့ငါတီးမခံနိုင်တော့လို့လိုက်လာခဲ့တာမောင်ထင်းမြင်သူပြောတဲ့အတိုင်းကန်ခဲ့လားလို့မေးတော့ကြော်ဝေတို့ကန်လို့တားလိုက်ကန်တာလို့ပြောလိုက်တယ်အဲ့ခါတရေမကြီးကငါသူ့ကိုတင်းချိုင်းမာရင်အသေးလုတ်ပစ်လို့ရတယ်ခလေးဖြစ်နေလို့တီးခံပြီးလူကြီးတွေကိုလာအသိပေးတာလို့ဒေါသကြီးစွာပြောလိုက်တယ်ခွင်လွတ်လက်ဆောင်နဲ့ခွင်လွတ်လိုက်ပါဗျာခင်ဗျားတို့ကသူ့ခေါင်းအတော့ပြန်ခြေရောင်းနဲ့လှိမ့်လိုက်ကန်တယ်လို့စိတ်ဆိုးပြီးအိမ်လိုက်လာတာတဲ့ဟုတ်လားသားဘာဖြစ်လို့ကန်ရတာလဲသားလူကိုကန်တာမဟုတ်ဘူးအယိုးကောင်ကန်မိတာပါအယိုးကောင်ကန်တာလဲကျုပ်ကိုကန်တယ်လို့ပဲကဲခလေးကြားတယ်မဟုတ်လားနောက်ကိုသူမကြိုက်တာကိုမလုံနဲ့ဟုတ်ပြီလားလို့ဦးမမောင်ကပြောတယ်သားလှိမ့်ယုံလေးပဲဟိုနားတင်တာကန်တာပါခွေးပူတို့ကြော်ဝေတို့ချစ်လုံးတို့ကနေတိုင်းအယိုးကောင်ပေါ်လုံးလို့တလို့လူနေကြတာကဲကြားတယ်မဟုတ်လားအချားကလေးတွေကန်လို့ကန်တာတဲ့တခြားကလေးတွေအကန့်ခဲရတဲ့ခေါင်းခုံပိုင်ရှင်တွေကဘာကြောင့်စိတ်မဆိုးရလဲအဲ့ဒီခေါင်းခုံပိုင်ရှင်တွေကဟိုးအရှင်တွေကကျွတ်လွတ်သွားပြီလေကျုပ်ကကုသိုလ်ကံမကောင်းလို့နဲ့အတွက်မကျွတ်မလွတ်သေးလို့အခုလိုရှိနေရဒါဆိုကလေးနောက်ကိုလိုက်လာပြီးမချမ်းမလန့်မဲခွင့်လွတ်လိုက်ပါအသင်မကျွတ်မလွတ်သေးဘူးဆိုရင်လည်းကျုပ်တို့ကောင်းမှုပြုပြီးအမျှဝေပေးပါပဲအဲ့လိုနဲ့မရသေးဘူးကျုပ်ရဲ့ခေါင်းခုံကိုစိန်ဖေးဆိုတဲ့ခုကိုရှာပြီးပြန်ထည့်ပေးပါဟုတ်ကဲ့ပါရှင်မှတ်ထားပြီးလုပ်ပေးပါမယ်လို့ပြောတယ်။ဦးမောင်မကတရေစီခံထားတဲ့ကြော်တင်ကို"ကဲအားလုံးကြိမ်နဲ့အောင်လုပ်ပေးပါမယ်။အလူလဲလုပ်ပေးပါမယ်။အလူလုပ်ရင်လည်းတာရုခေါ်ပါ။အခုတော့ဖြစ်ပြက်ပြီးသမျှအောင်ခွန့်လုပ်ပေးပြီးလာရလိုင်းကိုပြန်ပါတော့"လို့ကောင်းစွာပြောတယ်။ဒီလိုနဲ့ပြန်လို့မဖြစ်သေးဘူး။ကျုပ်တို့ကိုအုပ်ချုပ်ထားတဲ့တင်းချိုင်းခေါင်ချုံမဖဲဝါစိတ်ဆိုးနေသေးတယ်။ဟာဘာကြောင့်စိတ်ဆိုးရတာလဲ။ပြပြပါကလေးတစုကတင်းကျိုင်းတွေကကူဟောင်းတွေလိုက်ဖြိုဖျက်ပြီးခေါင်းကုန်တွေကိုဘော်လုံးလိုလုကန်နေကြတယ်။ဒီကလေးတွေကတော့ခြေရောက်တွေကျိုးကုန်မှဖြင့်ကစားစရာရှာလို့ကြော်တင်ကိုပူကတ်ထားတဲ့တရေကဆက်ပြောတယ်။အန်နီရဲ့ကြီးကြီးမားမားပြိမဲ့မကျွတ်မလို့တဲ့ဝိညာဉ်တရေနဲ့ကြုံရင်ကလေးတွေဒုက္ခတွေ့နိုင်တယ်။ဒါကြောင့်တင်းကျိုင်းကိုလာဖျက်ဆီးနေတဲ့ကလေးတွေကိုလည်းမဖဲဝါစိတ်ဆိုးနေတယ်။ဒါဆိုအမေမဖဲဝါခြင်းနဲ့အောင်ဘာလို့ပေးပြီးတောင်းပန်ရအောင်လဲပြောတော့ပါကလေးတစုနဲ့မိဘတွေပေါင်းပြီးအမေမဖဲဝါကိုတောင်းပန်လိုက်ပါဘလို့တောင်းပန်ရင်ကျိနပ်မှာလဲနားလဲတဲ့သူကိုမေးပြီးလုပ်ပါကျုပ်လည်းပြန်မယ်နောက်နေ့ရောက်ရင်ကျုပ်ခေါင်းကိုနေရာမှာပြန်ထားပေးပါဒီတစ်ခါတော့ခွင့်လွှတ်လိုက်မယ်နောက်တစ်ခါဆိုဘယ်ကလေးပဲဖြစ်ဖြစ်အသက်ဝိညာဉ်နှုတ်ပြမယ်လို့ကြိန်သွားပြီးခဏအတွင်းမှာစောထိတ်ထန်ကတရေဝိညာဉ်လဲထွက်ခွာသွားပါတော့တယ်ကံကောင်းလို့မင်းတို့သားဘာမှမဖြစ်တာငါအသေးတယောက်ရဲ့ရွာကိုကိစ္စတစ်ခုနဲ့သွားတော့တိတ်ခဲ့ရတဲ့အကြောင်းဘဟုတုတအဖြစ်ပြောပြမယ်ဆိုပြီးဦးမောင်မောင်ကသူတင်လင်မြို့နယ်ထမလုံရွာကိုရောက်ခဲ့စဉ်ကြုံကြားခဲ့ရတဲ့အဖြစ်အပျက်တခုပြောပြပါရယ်ဒီလိုပြကျုံမိတ်ဆွေတယောက်နဲ့အတူတင်လင်မြို့နယ်ထမလုံရွာကိုအင်ချေအယောင်းဝယ်မပြူခင်မြေတပ်မတန်ကြည့်ပြီးဘူးလိုက်သွားတယ်အဲ့ဒီရွာရောက်တော့ရွာထဲမှာနာရီတခုအသက်၁၂နှစ်အရွယ်ယောက်ျားလေးတယောက်တရေချောက်ခံပြီးတေသွားတာတဲ့ဒါနဲ့ကျုပ်လည်းသိချင်းလို့စုံစမ်းဆက်စုတာပေါ့အဲ့ကလေးမသေးခင်က၃ရက်လောက်ကစပြီးကြောက်တယ်ကြောက်တယ်တရေလာနေပြီဆိုပြီးတနေ့လုံးတညလုံးအော်ဟစ်နေရတဲ့ညရောက်လေးပို့ပြီးဆိုးလာတာပေါ့တညလုံးလည်းအိတ်လည်းမအိတ်ဘူးအစာလည်းကျွေးလို့မရအောင်တဲကြီးပြတ်တယ်လို့တစ်ချိန်လုံးထိတ်လန့်နေပေရောကကုတက်တဲ့ဆရာပြင်ပြီးကုလာတယ်မထူးကြဘူးတဲ့ကြောက်တယ်တရေအိမ်ရှိမှာညဆိုလဲအိမ်ထဲမှာအခန်းထဲမှာမိုးပေါ်မှာဆိုပြီးတစ်ချိန်လုံးပြောနေရတဲ့တုံးရမ်းမြောင်မှာအိတ်ကလေးအသက်ဆုံးသွားတော့တယ်ကလေးအသက်ဆုံးပြီးမှဘာကြောင့်တရရဲဆိုတာဒီကလေးနဲ့အတူအဖော်ပါသွားတဲ့ကလေးကသူ့အမေကိုပြန်ပြောပြမှတိလိုက်ရတာစောစောကသာတိလိုက်ရလို့တောင်းပန်လိုက်ရင်တေချင်မတေမဆိုပြီးနောင်တရရနေကြတာပေါ့အဲ့ကလေးမတေခင်၃ရက်လောက်ကထမလုံရွာကနေအမြဲတမ်းဘက်ထရီအားသွင်းတဲ့ကိစ္စနဲ့တင်းချိုင်းမေးကဖြတ်သွားရတယ်အားသွင်းတဲ့ဆိုင်ကလည်းတင်းချိုင်းနဲ့ကက်ရက်လမ်းကသွားမှရတာထမလုံရွာကကလေးလူကြီးမိမဘက်ထရီတုံးတဲ့လူတိုင်းဒီလိုပဲသွားနေကြအဲ့နေရာတေသူယောက်ျားလေးနဲ့တငယ်ချင်းလူငယ်လေးတို့ဘက်ထရီအိုးတယောက်တူဆွဲပြီးဆိုင်ကိုဘက်ထရီအိုးလဲဖို့တွားခဲ့ကြတယ်။တင်းဆိုင်မှာခွေးတွေပေါ်ရက်ထားလို့လားမသိ။ခါတိုင်းနေ့တွေတွားစင်ကမတွေ့ဘူး။အိမ်နေကြမှာတိုက်တိုက်ဆိုင်ဆိုင်ဥကောင်းကွန်တစ်ခုကိုတွေ့လိုက်ရတယ်။အဲ့ခေါင်းကွန်ကိုတေကူယောက်ျားလေးကအသွားရောအပြန်ရောကန်ခဲ့တယ်။တငယ်ချင်းဖြစ်သူကမကန်ဖို့ပြောတော့အပြန်တော့နှစ်ကြိမ်သုံးကြိမ်ထပ်ပြီးကန်ခဲ့တယ်လို့ပြောတယ်။အိမ်ညာမှာပဲတရေလဲစိတ်ဆိုးပြီးနောက်ကနေအိမ်အထိလိုက်ပြီးခြောက်တော့တာပေါ့။အဲ့ကောင်လေးကတေတဲ့အထိအခြောက်လန့်ခံလိုက်ရတယ်။မင်းတို့သာတိတ်ကံကောင်းသွားတယ်။တဘောကောင်းတဲ့ဝိညာဉ်တရေနဲ့တိုးလို့ပေါ့ကွာ။နှုတ်မှုဆိုမလွယ်ဘူး။ကြားတယ်မဟုတ်လား။နောက်ကိုတင်းတိုင်းနဲ့ဖယ်တော့မှမသွားနဲ့။တင်းတိုင်းရဲ့ကတခိုင်းတည့်ရွက်တွေတော့မချိုးမိစေနဲ့။ကြားလားလို့ပြောတယ်။ထင်းမြင့်လေးလဲ
ဟုတ်ကဲ့ပါ။တားနောက်ကိုတင်းကျိုင်းကိုရှောင်ပြီးသွားပါတော့မေးလို့ခတိပေးလိုက်တယ်။မိခင်ဖြစ်သူမခင်ညိုင်ကလည်းဒါနဲ့ဆက်ရခုနကတရေပြောထားတဲ့သူ့ရဲ့ကုနာမည်မှတ်မိလိုက်သေးလား။သူ့ခေါင်းကုန်းကိုစိန်ဖေးဆွဲကိုကိုရှာပြီးပြန်ထည့်ထားပေးလို့ပြောသွားတာ။အေးစိန်ဖေးဆွဲနာမည်မမေ့စေနဲ့ဦးနော်။ပြီးတော့ဟိုကလေးတွေရဲ့မိဘတွေကိုလည်းငါအိမ်ကိုသွားခေါ်ခဲ့။အကျိုးအကြောင်းငါပြောပြလိုက်မယ်။မောင်ထင်းမြင့်ဒီနားခဏလာပါအောင်။မောင်ထင်းမြင့်လည်းဆရာဦးမမောင်ရှိကိုလာထိုင်နေ။မင်းအခုတွေ့သေးလားမတွေ့တော့ပါဘူးတရေကဘလို့ပုံလဲကြောက်စရာကောင်းလားကြောက်စရာကြီးမျိုးလုံးနှလုံးကပြူးပြီးနေရဲနေရပဲအဆွဲကြီးကြီးလည်းရှိရဲတောက်ပစက်ကြီးဖြစ်ဖြစ်ပြပြီးခြောက်လန့်နေရှာကြီးကိုလည်းအရှိကြီးထုတ်ပြတယ်အေးနောက်ကိုနွားချောင်းတောင်းရင်ဘာမှရှောင်မလုံးနဲ့တောက်မှတ်ထားပါမယ်တာချစ်တုံးတို့ကန်လာတွေ့လို့ကန်မိတာပါအေးနောက်ကိုသူများလုံးတိုင်းရှောင်မလုံးနဲ့လှုပ်တင်လားမလှုပ်တင်လားစဉ်းစားပေါ့ကဲငါတောင်းမယ်ကြော်တင်မနေ့ပြန်နွားကြောင်းတဲ့ကလေးတွေငါအိမ်ကိုမိဘတွေနဲ့အတူလာတခါလိုက်မဖဲဝတောင်းမရမယ့်အကြောင်းငါရှင်းပြလိုက်မယ်ဆရာဦးမောင်မောင်ရဲ့တတိပေးစေခိုင်းမှုရာနက္ခတော်တယောက်ကိုခေါ်ပြီးအမေမဖဲဝအတွက်ရွာစာချဖို့စီစဉ်ကြပါတော့တယ်နက္ခတော်တယောက်ကဦးစီးပြီးကလေးတစုမိဘတယောက်နဲ့ယောက်နဲ့တင်းဆိုင်ကိုသွားပြီးရွာစာချတောင်းမှန်ခြင်းကိုလှုပ်လိုက်တယ်စကောတစ်ချက်ထဲမှာထမင်းတဖို့နဲ့အသေးအမြစ်ဥဆုံးသေးဆုံးစလိတ်မိချစ်သားအတူတချောင်းကိုလည်းထည့်ထားတယ်။အမေမဖဲဝါအပါတရသုံးဆောင်တော်မူပါ။စလိတ်တွေလည်းသုံးဆောင်ပါ။အမိုက်အမဲလေးတွေရဲ့လောက်ရက်ကိုလည်းအပြစ်လိုမမြင်ပဲအချစ်တော်ဝင်ပေးပါ။နောက်ကိုလည်းအမေမကြိုက်တာမလုပ်တော့ပါဘူး။သားတို့စဉ်စဉ်မမာနဲ့အလောက်ကံများလည်းအစဉ်ပြေအောင်အမေမဖဲဝါပဲကုညီဆောင်မပေးပါခင်ဗျာ။အန်ဒီအများကိုလည်းဖိတ်ရှားပေးပါ။အမေမဖဲဝါခွင့်လွတ်ပေးဖို့တောင်းမန်တန်ကတင်ကြိုင်တွင်လွင့်ပြတ်နေပါတော့တယ်။နောက်နေ့တိုင်းလဲမောင်ထင်းမြင့်တယောက်နွားချောင်းထွက်ရင်တင်းချိုင်ဘက်ကိုခြေဦးမလဲတော့ဘီ